အလုံးမင်္ဂလာပါကျွန်တော်အခုရုပ်စုပြောင်းမယ်ခင်ဗျာလေးရဲ့နာမည်ကအင်းလေကချွေကြပါလို့မြည်ရပါတယ်ဒီခင်ဗျာလေးကဆိုလို့ရှိရင်ကျွန်တော်တို့အင်းလေးတိုက်ဒီခင်ဗျာမျိုးစားဖြစ်ပါတယ်အဲ့တော့ဒီခင်ဗျာကိုကုန်းမောင်ခင်တော်နဲ့ကိုလိုနီခူးကာလာမှာရေးဆက်ခဲ့တာဖြစ်ပါတယ်တနည်းအားဖြင့်20ရာစုစုလေးမမောင်ပါဘူးခင်ဗျာအဲ့တော့ဒီအင်းလေကရှိကြမှာဆိုတဲ့ခင်ဗျာလေးဟာမောင်နဲ့
တူရှင်ပြန်ပြီးတော့မှာအင်းလေးဒေတာအခါမှာအင်းလေးဒေတာရဲ့ပွဲတော်အခါတွေမှာနော်ရှင်ပြန်ပြီးရွှေဆူရတဲ့တီဆူရတဲ့အကြံတွေဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီအင်းလေးကရှင်ကြပန်းကြပြားလေးကိုအတန်လေးတန်ထားမှန်မှန်နေအခုတက်မဲ့စနစ်တဲ့ဆရာကလေးအတွက်ကိုရွှေဆူပြမှာဖြစ်ပါတယ်ဒီပြားလေးကမောင်နှမဆိုးရတယ်ဆိုပေမဲ့လည်းဒီခုကကျွန်တော်ကတယောက်ပဲရှိတဲ့အတွက်တယောက်ပဲဆိုပြမှာဖြစ်ပါတယ်အလုံးသားဆင်ပြေပါအင်းလေကရှင်ကြမယ်ရွှေလာမြေတာသာသမရဲ့လေရွှေလာမှာချိန်ဝိုင်းလို့မောင်ချန်တိုင်းမေမပါရှိတဲ့ဒီမောင်မယောင်လာမှုတညာများတစ်ခါနှစ်ခါလိမ့်မယ်နဲ့တာလိမ့်နေနဲ့တာမောင်မလာမောင်မလာလိမ့်နေနဲ့တာမောင်မလာနဲ့တာရရှုံးပါမမနဲ့တာစကူမာကြီးရဲ့ညစ်ပါအောင်ဒီမေဝရမလာတို့အိမ်ကြီးမြောင်းတစ်ထည်နှစ်ထည်လဲလဲလုံးနေလဲလဲလုံးနေလဲလုံးသာနေမေဝလေးရပေရွှေနေကြတော့ဝဲမှာတောင်ကြီးရဲ့ကျွေးရီကောင်းဝဲအင်းလေးမရှိကြမှာကြာပါလေးနှစ်ပွင့်ဆိုင်ခုမေလုတ်ကိုင်ကုမေလုတ်ကိုင်မောင်မပိုင်မောင်မပိုင်ကုမေလုတ်ကိုင်မောင်မပိုင်လေမရှိကြဘူးမာကြီးရဲ့လမ်းလို့မရဗမာရီပစမအရှင်လေးတော်မို့တဲ့ဘန်ရွှေလေးပြဘန်ရွှေလေးပြပစမပစမပန်ရွှေလေးပြပန်ကဘာလို့သူမူရတာပန်လေးရာဒီတောင်းလုံးမှာပေါင်ကြီးရေပုံဆိုင်လို့တာအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ